Mingalaba, PS Reaction, and a challenge to Reaction, ซูซีบี้ตัวมาเรียชั่นนี่เนี่ยหลุดออกมาဖြစ်ပါတယ်အဲ့တော့จอญญาพันนี้หมู่อ่ะဘယ်လောက်ထိရေးပါလဲဘယ်လောက်ထိကောင်းလဲဘယ်လောက်ထိသူတို့တွေဖန်နှိုင်းဆိုတာကောင်းပြီလူတွေကိုဂျင်းနေထဲနိုင်လဲဆိုတော့သိရဖို့အတွက်ကြည့်ကြည့်အောင်ပါโอเคဒါတော့ပထမဆုံးတစ်ခုပေါ့เนาะဒီကောင်ကတော့ကျွန်တော်အရက်တစ်ခွက်ရေတစ်ဇက်ဆိုသလိုပဲဒါပေမဲ့သူကအရက်တစ်ခွက်ရေစရတော့မဟုတ်ပါဘူးရေခဲ့တဲ့တော့
ရေခဲကိုရှော့ထဲပါရေခဲရှော့ထဲမှာတောက်လို့ပို့ပြီးတော့မှရတာရှိတယ်ဗောနော်ကြာရင်ရေခဲကအချိန်ကြာလာတဲ့မြန်ရေပြောင်းသွားရင်တောက်လို့မကောင်းတော့ဒါကတော့လူတိုင်းသိပါတယ်တိတိရဲ့နေလေနေတိုင်းခံနေရတာပါโอเคနောက်တဲ့ပစ္စည်းခုနောက်တစ်ခုနောက်တဲ့တစ်ခုကကျတော့ဘာလဲဆိုကျွန်တော်တို့ဒီလိုမျိုးတည့်ရမလားပါမုတ်တွေပါတယ်အထဲကချီးစ်တွေပါတယ်ဆွဲလိုက်တယ်ဗောနော်ပီဇာတို့ပါဆိုအလဲမှာအယိုး
Balo video ni bahaya jai mata. Alam ni swe video macam cilo kau ni. Aci cuit aku tu dua. Tan ni dah lah, no. Macam ni lah. Teh mah teh bilai deh cheese tu lah. Eka orang Amerika salu yang deh cheese mahal. Show dan aja nalo show bebo, no. Show dan aja tu leh dah deh cheese pa. Dah deh salu maya. Bawa jono video ni mah lau me. Tu dua. Tan ni dah lah cipari. Alah luaran TV dah bah. Tapi me jono ni aja tu leh bebo. Apa mah deh sakau me teh me kuri jono ni tawa sah ni jaro mah. Jono cheese. Cheese barai pamuk teh barai, wano pizza ni, yang kau ni, boleh tiada mana. Tapi betul dia ni nak kahani ada, boleh dah le. Nampak cakap aku apa barai tu, cakap ngayau di sahaja le video, cakap TikTok mara, niada untuk dia, wano terlalu ngayau di, tapi yang apa yang ngayau si ni tu video mara, terlalu salah. Eh lo, megu tau siapa barai tu, eh ni ngayau dia masak pula, wano. Okay, eh lo, eh cakap ni, payu ya, perlu pergi ada barai tu, apa dia ngayau di mara, tau mewu si, le pernah macam mewu cakap barai tu. Jodoh ni, acuh di bawah, ngayu acuh di, ngayu buat di. Nada mewa cakap jodoh ni ngayu di, nada mewa cakap jasa dia ngayu di, tau mewa so bishie bawah, no. Okay, di boleh sih mian dulu. Tuh internet bawah bawah, no. Tito ru baru bawah, pelaf social media pelaf awal ni bawah, sahaja dia ngayu dia, ngayu buat di bawah, no. Acuh di, ngayu di, acuh di. Masa bu, balu masa leh tu, lima, lima. Asyik leh bawah bawah, no. Eh ngayu di, dekai sahaja so, leh asyik leh ngayu ngayu bawah, no. Ngayu asyik leh baru mah luas sahaja bawah, no. Di jodoh na, apa yang mana akuan, ngayu di akuan lu masak sih, no, ala jam lu cerita, amyai sahaja main lah, tapi ngayu di sih, pasal itu ada belum nyusah lagi, nampak ni payah nak jual sih, jauh malu, cinti, ada, itu dia usah, apa yang mau bawa, itu bro le, ini ada buat video ni, apa yang ni naik mana, apa yang asyik malu, mateng jawab, ni, okay, nada apa sih tu, nada video tu buat, nada video tu buat, jadi pada tu jadi mau cionya, di mana? Amerika tu kan jika mau asyik go, jangan we faru baru pemah tua thalai mesuah. Aku apa thalai ice cream, tu kan ice cream sega cilu makau mana. Ayo cionya ni apa ni buat jangan mash puding tu mana. Alu ane go, terus aku apa thalai dah umpan ini. Alu ane ni soin we faru ya cilu kau mino video jadi dah kau terali cilu kau. Tu kan ice cream tu kan jika mau asyik soin no cilu makau. Ayo cionya ni apa thalai jika mau cionya ni apa thalai jika mau kat tu kan asyik mahal bau. Papi lo leh suruh. Alu ane dia, dekai salu ni awal, jika mau lu le, ya dah masih bau. Okay, papi lu le sebab demam dia di jonya, jika mau jonya, wano tu kau tu di lu kau, jika mau sabian ni jonya, wano. Tapi macam ini jonya lu mew panih mula mah tu besar ni teh lagi. Tapi tu mew macam, papi lu tu jika mau asli mahal lu. Alu ane dia, suai jila dah dia, jika mau kalu mew kau lu mew kabi pam lau wano. Alu ane dia kau tu mew mew ni teh dah tu besar ni teh dia lah mew macam awal wano. Okay, narku. Narku aja lah, saya pun tahu kau ni. Balai tu, cina lemur ya, cina ru nirang teri. Tadi ya jine, cina orang laypan ya, bukan? Papi lu leh cina dia jauh ya. Tahun nau lemur, lezai deh, patah deh, tahu engah yasir ya, macam piao piao, kide deh. Baru jauh masuk. Le sura piantan ni, nanti lu mew mojo pi chat abah. Le takar kah piantan, ane tu aje inti ata maga niara le ema, bukan? Kehizin aku mah, aje inti ata maga mojo kena kena tim ane. Tak soal, balu luriya damalai dah ni, wano. Mojo balu lineya luriya balu mati le, mojo mati le, so linei mah mojo luai pangai. Alah jamu mojo kena heisi wara lineya, alah jamu ceno lineya luriya dalai bi mati lewa. Okay, alah ro bro line guinga luri lezai line apa tadi engineer ya bro mampiopia hari. Jitu mewah tu, alah. Nara jitu mewah tapi jijihau mah.
အဲ့တော့နားတဲ့ဂျင်းတစ်မျိုးနားတဲ့ဂျင်းတစ်မျိုးကကြာဘာလဲဆိုတော့ coffee လေးပေါ့နော် coffee ဈေးလေး coffee ကြော်ညာပေါ့နော်တကယ်တော့ coffee ကြော်ညာကိုရိုက်ကူးဖို့အတွက်တကယ် coffee အစ်စ်ကိုတုံးထားတာမဟုတ်ပါဘူးဘာလဲဆိုတော့ဒီမှာ soy sauce ပေါ့နော်ပဲငန့်ပြားရည်လေးကိုစက်ပြာမုတ်ထည့်လိုက်တာပါ coffee ကြော်ညာတွေအတွက်ပေါ့နော်ဒါကတကယ် coffee အစ်စ်ဆိုတော့အဲ့လိုမျိုးအမြုပ်လေးတွေနဲ့ကြီးလို့မကောင်းဘူး okay ပဲငန့်ပြားရည်လေးကိုပဲငန့်ပြားရည်လေးကိုဥစားဘာလဲစက်ပြာမုတ်ထည့်လိုက်တဲ့အခါမှာတကယ် coffee နဲ့လဲသွားပြီးတူတယ်တော်တော်လေးလဲကြည့်ရတာအမြင်ဆန်းတယ်ပေါ့နော်ဒါပေမဲ့တကယ် coffee အစ်စ်ကတော့ဒီလိုမျိုးလှမှာတော့မဟုတ်တောက်လို့တော့ရတယ်တကယ်ပဲငန့်ပြားရည်တော့ဘယ်သူမှတော့မတောက်တော့ပါဘူး okay အဲ့တော့အဲ့လားလေနေတိုင်းတိတိယနဲ့ခံနေရတဲ့ဂျင်းတစ်မျိုးပဲဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ cream ပါတဲ့မုတ်တော်များများပေါ့နော်အမေရိကန်တော့အဲ့ဒီပုံမှာကြော်ညာရိုက်မဲ့ချိန်မှာတုံးထားတဲ့ cream ကတော်တော်လေးကြီးလို့ကောင်းအမေရိကန်တော့အဲ့လားတကယ်စားလို့ရတဲ့မုတ်ရဲ့ cream မဟုတ်ပါဘူးဒီမှာကြည့်ဒါတကယ် acid cream ဟိုဘက်ကcream အစ်စ်မဟုတ်အဲ့လို cream မျိုးရိုက်ဖို့တော့ဘာလုပ်လဲဆိုတော့ကျွန်တော်တို့ shaving cream ကိုတုံးတယ်ပေါ့နော်ကျွန်တော်မုတ်စိတ်တွေပါရိုက်တဲ့အခါမှာတုံးတဲ့ဟုတ်တာပါလေ cream တစ်မျိုးရှိတယ်အဲ့ cream တစ်မျိုးကိုထည့်ပြီးရိုက်တာပါအဲ့ cream ကစားလို့မရပါဘူးတကယ် cream လေးနဲ့ယိုလေးကအဲ့လိုမျိုးလဲကြည့်လို့မကောင်းပါဘူးဒါလည်းတိတိယနဲ့ခံနေရတဲ့ခြင်းတစ်မျိုးနောက်တစ်မျိုးကဘာလဲဆိုတော့ဘရိုလိုမွေးနေကိတ်တွေသိရမလားကျွန်တော်တို့ပါတီကိတ်တွေပေါ့ကိတ်အကြီးတွေကိတ်မော့အကြီးတွေမြင်ဘူးတယ်မလားကိတ်မော့အကြီးတွေကအမှန်တကယ်တော့အရှိအအမြင်ကြီးတွေပါဒါပေမဲ့အဲ့ဒီကိတ်မုတ်ကအောက်မှာပဲဒီမှာကြည့်ကြည့်လိုက်အောက်မှာပဲသူကကိတ်မုတ်ပါတာအပေါ်ပိုင်းရဟာတွေကကျွန်တော်တို့ဘေးနားကိုပဲခရင်ကတ်ထားတာပါအလယ်မှာကကိတ်မုတ်အသားမဟုတ်ဝေဖာသားပါဘာလို့လဲဝေဖာပေါ့တယ်ပေါ့နော်ကိတ်မုတ်အသားပို့ပြီးလေးတယ်အဲ့တော့ကိတ်မုတ်အသားတော့ဟိုးအပေါ်ထိတင်လိုက်မှဆိုရင်အဲ့ဒီပုံမှန်တရံပြတ်သွားနိုင်တယ်ကိတ်မုတ်ရဲ့ဒီဇိုင်းကပြတ်သွားနိုင်တဲ့အတွက်အပေါ်မြင့်လေပို့ပြီးပေါ်ပါစေဖို့အတွက်ဝေဖာကိုတုံးပြီးတော့မှသူတို့ကိတ်မုတ်ဒီဇိုင်းတွေကိုဖန်တီးကြတာပါဒါလည်းဘဟုသုတတစ်မျိုးပါကျွန်တော်တို့မသိတဲ့ဂျင်းတစ်မျိုးပဲဖြစ်ပါတယ်โอเคနောက်တစ်ခုကကျွန်တော်ကြော်ညာထဲမှာပေါ့နော်ဒီမှာမိကုံးငွေလေးဘာလို့လဲတော့ပေါင်မုတ်ကြော်ညာတို့ချက်သားချက်ကြော်ကြော်ညာတို့အတွက်သူကအငွေလေးပြန်ပြီးကြီးလို့ကောင်းအောင်เนาะအဲ့လိုမီးလေးမိကုံးငွေပေါ့เนาะမိကုံးငွေရှို့ပြီးတော့ကြော်ညာလေးရဲ့အနောက်မှာထားပြီးကင်မရာနဲ့ရိုက်လိုက်တဲ့အခါမှာလုံအောင်ပြီးပြီဆိုအမှန်တကယ်တော့ပေါင်မုတ်ကြီးကအေးနေတာပါနောက်ပြီးတော့အဲ့ရိုက်ထားတဲ့ပေါင်မုတ်ကလည်းတကယ်ပေါင်မုတ်အစစ်မဟုတ်ဘူးเนาะပေါင်မုတ်အတုပါ okay လှအောင်တမင်သက်ကြော်ညာရိုက်ကူဖို့အတွက်ဖန်တီးထားတဲ့ပေါင်မုတ်ဖြစ်ပါတယ် okay မိကုံးငွေပြန်ကျင်နေဆိုတော့အဲ့လိုမျိုးဘရိုကိုယ်တိုင်ပဲဖန်တီးလို့ရပါတယ်နောက်တစ်ခုကကျွန်တော်တူဆန်ဖျဲသီးကြော်ညာဖျဲသီးကပို့ပြီးတော့หนีဖို့တော့ပေါ့เนาะသူတို့ကမှုတ်ဆေးနဲ့အပေါ်ကနေတမောဆေးနဲ့ကောက်ပြီးမှုတ်လိုက်တယ်ပေါ့เนาะအဲ့တော့ကြော်ညာရိုက်မဲ့အချိန်မှာတော့ကြီးလို့တော့တော်တော်လေးကောင်းတယ်ဒါပေမဲ့တကယ်ဖျဲသီးလိုမျိုးတော့စားလို့တော့မရပါဘူးအရန်လှတယ်ဆိုတိုင်းလည်းအရသာရှိခြင်းမှရှိမှာပါအဲ့ okay အဲ့တော့ပေးချင်တဲ့ message ကဘာလဲဆိုတော့လာတိုင်းလည်းအရသာရှိခြင်းမှရှိတာပါအဲ့တော့စားကြည့်မှသိတာပါเนาะဘရိုတို့လက်လှလေးမြင်လိုက်မကြိုက်ပါနဲ့စားကြည့်ပါစားကြည့်မှသိမှာပါဖျဲသီးပြောတာပါကွန်ဖလက်ကြော်ညာကွန်ဖလက်ကြော်ညာအပေါ်ကနေပြီးတော့ဘလို့ဖန်နေတဲ့ဒီမှာအပေါ်မှာဟုတ်လားကော်ထည့်တယ်ပေါ့နော်ဂလူးကော်ထည့်ပြီးတော့မှအပေါ်အဲ့သူတို့ကွန်ဖလက်ကိုလောင်းလိုက်တာပါအမှန်တကယ်ကွန်ဖလက် no ထဲမှာကွန်ဖလက်ထည့်မယ်ဆိုတော့ဘေးရလိုမျိုးအဲ့ကွန်ဖလက်ကြီးအကူမြုပ်သွားပြီးတော့မှကြည့်လို့မကောင်းပဲဖြစ်သွားမှာပါအဲ့ဒါကြောင့်မလို့သူတို့ကကော်တမျိုးမျိုးသုံးပြီးတော့ကော်တမျိုးမျိုးသုံးပြီးတော့မှကွန်ဖလက်ကြော်ညာကြီးရိုက်ကူးကြပါပါလေအဲ့တော့လှတိုင်းစားကြည့်ပါစားကြည့်ပြီးပေါ့အရသာရှိမှကောင်းတယ်ပြောပါโอเคနောက်တစ်ခုကကျွန်တော်ချောကလက်ဆိုတာပုံမှန်ကသူ့ရဲ့တဘာဝအတိုင်းအမဲရောက်မဲလာတာအဖြူရောက်မလာဘူးပေါ့နော်โอเคအဲ့တော့ချောကလက်အဖြူရောက်ဘယ်လိုမျိုးသူတို့တွေထုတ်လုပ်ကြလဲဆိုတော့တကယ်ချောကလက်အနှစ်ကနေထုတ်တာမဟုတ်ပါဘူးချောကလက်အဖြူကဒီမှာပါကျွန်တော်တစ်ကြားသီးတစ်မျိုးကနေအနှစ်ကိုယူပြီးတော့မှအဖြူရောက်ချောကလက်ကိုလူတွေကနီးပညာနဲ့ဖန်နေပြီးထုတ်လုပ်ထားတာပါချောကလက်အဖြူကအမှန်တကယ်တော့တစ်ကြားသီးတွေပါချောကလက်မဟုတ်ပါဘူးချောကလက်ကအဖြူမရှိပါဘူးအမဲပဲရှိပါတယ်โอเคဒါတော့ချောကလက်အဖြူရောက်ထုတ်တဲ့စိတ်ရုံဖြစ်ပါတယ်အဲ့တော့ချောကလက်ဆိုတာပေးခြင်းတဲ့ message ကတော့အဖြူမရှိပါဘူးအမဲပဲရှိတာပါဒါတော့ butter ပေါ့နော်ကျွန်တော်တို့ထော်ဘတ်တေချာသီးအထွက်လာတဲ့ထော်ဘတ်စီတစ်မျိုးသူတို့ကလူလုံးနီးပညာနဲ့ချောကလက်အဖြူဆိုပြီးဖန်တီးထားတာပါ okay နောက်တစ်မျိုးကဘာလို့အိနေရနေမှာဘရိုကြောက်တုံးကြီးချပြီးတော့ကြောက်တုံးကြီးအလှဆင်တာထဲရတယ်ပေါ့နော်အမှန်တကယ်တော့ကြောက်တုံးကြီးအလှဆင်တာမဟုတ်ပါဘူးအဲ့လားကိုဒီ video မှာကြည့်ကြည့်လိုက်ပါအရင်ဆုံးသူကအင်္ဂလိပ်ကိုင်နေပေါ့နော်အင်္ဂလိပ်လေးအရင်ဆုံးကိုင်လိုက်တယ်ပြီးကြတော့မှအတွန်းတွန်းလေးတွေဖြစ်သွားအောင်အရင်ဆုံးလိုက်ပြီးတော့မှရိုက်လိုက်တယ်ရိုက်ပြီးတော့မှကြောက်တုံးပုံစံဖြစ်သွားအောင်သူက line ဖော်လိုက်တာပေါ့နော်ဒါတော်တော်လေးကိုအနုပညာလက်ရမြောက်တဲ့ဆရာကြီးတစ်ပါးလောက်သွားကြတယ်အမှန်တကယ်တော့အလားကြောက်တုံးအစ်စ်ကြီးတွေမဟုတ်ပါဘူးဟုတ်စားဘလို့ကောင်းဖဲတော့ပြီးရဆေးရမုတ်လိုက်သေးတယ်ဘီလက်မြေတွေပါဘီလက်မြေကိုကြောက်တုံးပုံစံအလားဖော်ထားတဲ့ဟာတွေပါအဲ့တော့ bro ဒီ video လေးကိုကြည့် bro လည်းအမြင်တစ်ခုခုတစုံတရာရရှိဘုံသူရရရှိသွားမယ်လို့ထင်မြင်မိပါတယ်အဲ့တော့တကယ်လက်တွေ့နဲ့တကယ်အစစ်အမှန်ကိုခွဲခြားတတ်ပါစေအဲ့တော့လှတိုင်းအရသာရှိရမထင်ပါနဲ့စားကြည့်ပါစားကြည့်မှအရသာသိရမှာပါ okay အဲ့တော့ဒီဗီဒီယိုလေးတလောက်ပါဒီဗီဒီယိုလေးကြည့်ပြီးတော့ bro ဒီစုံတစ်ခုအတွေ့မြင့်တလေးရမယ်ဆိုရင်လည်း comment မှာပါဝင်ဆွေးနွေးပေးသွားလို့ရပါတယ်နောက်ထပ်အစီအစဉ်မှာဘာအစီအစဉ်လေးတွေဆက်ပြီးတင်ဆက်ရမလဲဆိုတဲ့ idea လေးရှင်းလဲ comment မှာရေးဝါးပေးလိုက်ပါနောက်နေ့ပြန်တွေ့ရအောင်ပါ bye bye